အားလုံးမင်္ဂလာပါရှင်ဒီမှာဒီနေ့ဖတ်ပြချင်တာကတော့ဆ iamat ဝွင့်မြင်းနန်းတော်ရှိရေးသားထားပြီး2005ခုနှစ်နိုဝင်ဘာလထုတ်ရွှေမြူတီမဂ္ဂဇင်းမှာဖော်ပြခဲ့တဲ့အထူးချက်အလားဆိုတော့မဂ္ဂဇင်းဝိတ္ထုရှည်ပဲဖြစ်ပါတယ်။ဤဝိတ္ထုအားဖတ်ကြား권ပြုပါသောဆ iamat ဝွင့်မြင်းအားကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ တိချံအလှလင်းလက်တောက်ပါသောမီးရောင်အောင်မှဖြစ်စေလရောင်နေရောင်အောင်မှဖြစ်စေမျက်စီကိုစုံဖွင့်၍ဖိုဟိုတီးတီးချီးပြီးတယောက်ယောက်ကိုရှာဖွေမိသည်မတွေ့နိုင်ခဲ့ပြီလမိုက်တော်냐မီးပြတ်သောအချိန်မှလည်းမျက်စီကိုစုံမည့်၍တယောက်ယောက်ကိုစိတ်ကူးဖြင့်ရှာဖွေမိပြန်တော်လေ ရဲ့ရဲ့မြပြင်မမြင်ပြန်ပါမိမတယောက်ထဲမှာတကိတ်ကိုတယောက်ထဲတယောက်ထဲဖြစ်နေခြင်းကိုတချို့ကအထီးကျန်ဟူအကြီးတန်းစွာဇိုးခဲ့ကြလည်သည်မိကတော့ထို့သူမစိုးခြင်းမီးမိအသက်30ပြည့်ပြီးခဲ့တဲ့ကအတန်တွေကြားလာရသည်ဟိုကအပြူကြီးဒီကအပြူကြီးထိုအတိတ်နိမ့်စကားများကြောင့်မင်း တတိဆေတီတုံးတီအထီးအပြူကြီးဟုခေါ်ခံရရယ်ပင်နောက်ဆိုတပြေပြေနှင်ခေါ်မြန်းခေါ်တတ်ကြလေးအပြူဟိုင်းရင်ကြီးလို့များခေါ်ကြလိန်အောင်ကြီးလာခေါ်ပါစီခေါ်ပါစီစိုက်တလို့တာခေါ်ကြပါတော့ဒီကုံမျိုးကိုထိမ့်ဖို့ဟာလွှဲတာမှတ်လို့ဟုမိကကြွဆောင်းကြွဆောင်းနှင်ပြျော့ပြော့ကြီးပြောလိုက်ခြင်းသည်သ ဒါပေမဲ့မိကူဘာဖြစ်လို့အပြူကြီးဖြစ်တာလဲဟုတ်မိလိုချင်နေကြတော့စိတ်တွေရှုပ်လာသည်ဘယ်လိုလုပ်ဖြေရမလဲကိုကိုတိုင်းတော့မသိတာထိုအခါရည်စရာကောင်းသောအဖြေနှင့်နှုတ်ပေးကြတော့သည်မယူသေးတာစိတ်ဝင်စားရင်ဆောင်းကြည့်ဟုဖြေရင်းဖြေရင်းအတွေသွား၏ဒီတိုင်းဖြေမိပါများပြန်တော့ကို့အဖြေကိုပြန်ပြီးဆန်းစစ်မိတော့အခါအမလီဖျားကယ်တော်မူပါ စကားနောက်တရားပါတဲ့တစ်ခုခုဖြစ်ရင်ဒုက္ခဟုအကြောက်ကြီးကြောက်ပြီးနောက်တနည်းဖြစ်ရင်စဉ်းစားရပြန်တော့ဒီတဘာဝအရာလူဘဝဇာလများတွင်အဖို့ရှိမှအဆင်ပြေမည်ဟုဆိုကြသည်အင်းအဖို့ဆိုတာကလည်းမိမအတွေ့ယောက်ကြာယောက်ကြာအတွေ့ဆိုလဲမိမပါလိမိအမင်းနဲ့မိနေထိုင်မှုမျိုးမှာတော့ထူခဲ့သော်သောအဖို့မျိုးရှိရန်လုံးဝလုံးဝမလို့အပ်တာအမှန်ပဲ မေရိုမိသားစုကြီးကလူအလုံးများသည့်ပျော်ပျော်နေတတ်သောဖိုးဖိုးကြီး၊ကျင်နာတတ်သောဖွားဖွားကြီးနှင့်အတော်အပြုအမူကြီးများကြောင့်လှလက်ပျော်ရွှင်စွာနေနိုင်သောငယ်ဘဝကိုရခဲ့သည်ဟုဆိုရမလိုပင်အိမ်တွင်မှပျော်ရွှင်ချင်နေသူသည်အပြင်မှအဖော်ရှာလေးမရှိဟုသောဥပဒေသားနှင့်ညီပုံပေါ်ပါ၏မိမှဆယ်ရန်းချောင်းသူဘဝတရှောင်းလုံးငွေနှစားပမာစော့ကစားခဲ့သည်သည် စရာအောင်မြတော်လေဖိဖေးအပေးဆုံးမှာစကားကြောင့်ခိုးချောင်ခိုးဝယ်ကိစ္စတွေကိုလှုပ်ချင်စိ့လုံးဝမရှိခဲ့ த လားမသိဖိဖေးကမိ့ကိုပြောသောစကားကပေသောအခါမှာမိနိုင်ပွဲမရှိသောစကားပင်မိသားမကမိသင်ငယ်ချင်းများပင်သဘောထားနှက်သက်ခဲ့ကြသည်နူနူဝဲဝဲကျူကျူကန်ကန်ညှိချိုင်နိုင်လို့ကတော့အဖေနဲ့အမေကငါသားလို့ပြေချုံပါတဲ့မိမိကတော့တမျိုး မေမေတမိမေမေတိတာဗောရှန့်လဲရှက်တတ်တယ်ကြောက်လဲကြောက်တယ်ဖိနဲ့မီོ་လဲတိတ်ချစ်တယ်စာရီလဲတအားဖတ်တယ်မေမေတို့ဂျူဝမယ်ငါသားကတော့တမိ ਨੇ စိတ်တူသဘောတူကလေးနေမှာပဲဘွေးရရင်တော့မေမေတို့ကဆင်သင့်မယ်ဟေးတဲ့မီရိုးတက်ကတူចောင်းသူဘဝကမှာចောင်းရောက်တိနေပြောစရာလဲကောင်းလာတော့ပြည်စုံမှုတော့နေနေခဲ့ရသည့်ဘဝမျိုးဖြစ်လေသည်အဆောင်မှုမမများအီး လုံးချုံတွေထွေးမှုအောင်မှာရေမီအဖြစ်အဆောင်သမင်းဟင်းအစင်တဲ့စာတင်ကန်းကလည်းအဆောင်နဲ့နီနီမိတဲ့ငယ်ချင်းတွေကတော့အခန်းပေါ်နေမှနေရဲကြတဲ့နှစ်ယောက်ခန်းတွေသရှိတော့အဆောင်ကြီးထဲမှာမိကတော့တယောက်ထဲသာနေချင်းခဲလည်သည်ကံအားလျော်စွာဘင်အဆောင်မူးမမကြီးကလည်းစာဖတ်ဝါဒနာပါမိကလည်းစာဖတ်ဝါဒနာပါတော့ကြောင်းအခန်းပိုတခန်းမှာ တယောက်တည်းနေခွင့်ရခဲ့သည်မိမိကျေးဇူးကြောင့်မိအခန်းကလေးထဲမှာလိုရာအကုန်ရနိုင်လေသည်စားစရာအဆုံလင်းဟင်းချက်စရာအဆုံလင်းရေဆစ်မီဖို့တတေးအိုးခွက်အဆုံရေဆစ်မီဖို့ထូចမယ်ညာညာမိစားဖတ်ချိန်မှလွယ်လေမိအခန်းကလေးကတငယ်ချင်းတွေစုပြီးစားကြတောက်ကြစကားပြောကြနေလူအစီဆုံးအခန်းလေဖြစ်ခဲ့ရလေသည် ငယ်ချင်းများအိတ်ကောင်းမှုကြောင့်လဲမိမကိုတိုင်းအတွေ့အုံရှိရမလို့ပဲချစ်ချင်းသဘောတွေကိုတီခွင်ရခဲ့ပြန်လေသည်ပထမဦးစွာမိကတွေးမိ၏အဆောင်ရှိမှအတွေ့လိုက်အတွေ့လိုက်ထိုင်ပြီးစကားပြောနေကြတဲ့အတွေ့တွေလက်ကိုင်းမိကိုင်းအမေဇက်ချောဆွဲပေးနေတာအောင်ရှိသည်တကယ်ကိုနှစ်ယောက်ထဲပဲရှိနေသည့်အတိုင်စာတင်ဆောင်နေကြပါသောပို့ဆို မေးပြင်းသူတို့ကိုချီးပြီးရှက်လိုက်တာမနှက်စောစောထမင်းစားချင်းညနေစောင်းအချိန်မရွေးပါပဲမိကတငယ်ချင်းများကို"သူတို့မဆက်ဘူးလားမသိဘူးနော်ငါစိတ်ညစ်လိုက်တာ"ဟုပြောမိတော့ဝိုင်းရီကြသည်။နောက်စိတ်ညစ်စရာကောင်းတာရှိသေးတယ်။မိတို့နေလဲစားတင်ချင်းပြီးပူပူလောင်လောင်နေပြန်လာအခန်းထဲမှာနှစ်လူကောင်းနေတော့အတွဲရှိအပြုံးအများကြီးက မနာနိုင်မနေနိုင်ရေတွေတဝုန်းဝုန်းချိုးပဲရေခဲရေများခဏနေတော့ခလက်ခနေထွက်သွားပါလေရောအဲ့ဒီဇူတရာဖြင့်အတန်းတက်တာထတ်တာမှန်သည်သူတို့မမပြင်းမကြီးဟုဝေဖန်မိတော့အခါတငဲချင်းများကတွေ့တော့မှသိမယ်တဲ့၆ဆရာကောင်တော့အတွေ့ကြုံများကိုလည်းမေ့ထွေဘူးလေသည်မိအခန်းနေကက်လျက်တငဲချင်းတယောက်ပေါ်ရေးစားနဲ့စိတ်ောက်ပြီးအစိတ်တော့တယ် စေးရုံရောက်တော့လဲအစိတ်ခံရကုတာလိုက်ရတာချာကြီးရှက်เสียရလဲကောင်ကြောက်เสียရလဲကသတင်းတွေဟိုးလေးတကြောကြဖြစ်ရတာအချစ်တဲလားဒီလိုနဲ့နောက်ဆုံးနှစ်တော့ရောက်လာခေတော့ဒီမင်းနှစ်တွဲတော့ငွေချင်း6ရောက်ပြီလေအဲ့တွင်အသည်ဒီရတော့ကြလိမ့်ပြီးမိယောသူတို့ကတယောက်တည်းမမြင်လို့ကြပြီ ဒါပေမဲ့သူတို့ကိုယ်တိုင်ကပင်ဟိုလူနှင့်သဘောမတူဒီလူနှင့်သဘောမတူစိတ်မချနိုင်မရှိလေဒီမိတို့အဖွဲတွေကအမအကြီးဆုံးလို့ဖြစ်နေတော့ငွေချင်းကဆိုငါဖြင့်မိတို့ဒီအတိုင်းလေးပဲနေစေခြင်းမှာရဲ့ဖြူဖြူစင်စင်ကလေးဟုပြောသည်ဂျန် ਨੇ ငွေချင်းတွေကထိုသူမဟုတ်မရအောင်မရအောင်တက္ကတူမှာအတွေ့အကြုံမဆောင်ရင်ဖြစ်ကိုမဖြစ်နိုင်ဘူးစီစဉ်ပေးရမယ်ဟုပြောကြသည် မေကတော့ဘလို့မှဆိတ်ကုမရှိလာပဲ။ရကြာလေးတငငယ်ချင်းမျာ न न းလည်းရှိတော့ရှိသားပင်။သူတို့ကလည်းမိကိုညီမလေးလိုသာသဘောထားကြသည်။ရိုးရိုးသားသားတငငယ်ချင်းလို့ဆိုမေကလည်းပျော့ပျော့ပါပါဆဆနနောင်လည်းနေတတ်သည်။ဒါပေမဲ့နနေတစ်မျိုးဖြစ်သည်ဟုထင်လျင်တော့အလွန်ချောက်ပြီးဇုတ်ကိုရှောင်ပြေးလေးရှိသည်။တချို့တငငယ်ချင်းတွေကဒိဋ္ဌိထားမိတော့အခါ ငိုငါတို့ဥရားလာပြီနော်ဘလို့ဟာလီမလည်းမသိဘူးအောင်းသွဲကိုပေး ਉ ုံးမယ်ဟုချင်းချောက်ကြသည်မမျော်လင့်တော့တနေ့မှာတော့ထူးဆန်းသောအဖြစ်နဲ့ကြုံခဲ့ရလေသည်သူနေ့က practical ဆော့ဆော့ပြီး gaon しょအောင်မယ်ဟုတငေချင်းများကိုမဆောင်ပဲတယောက်တည်းပြန်လာခဲ့သည်စာသင်ကန်းနှစ်အဆောင်ကလည်းတိတ်မဝေးလာပြီရှောက်လာရင်ရှောက်လာရင်နောက်မှတယောက်လိုက်လာသည်ဟုတော့အထင်သာ မချလိုက်ပြီမီဟုတီတို့ခေါ်တမ်းချလိုက်ရသည်။အိုးဘာပြောကောင်းမလဲ။ကြောင်လန့်ပုထူသွားပြီ။သူဘာမှမပြောခင်အယောင်ယောင်အမှားမှနေလက်ထဲဟာဇာအုပ်တွေလွယ်အိတ်တွေတောင်လှွတ်ချမှန်းမသိလှွတ်ချကကိုလူယုံပြေးသလိုစွပြေးတော်သည်။တော်ပါသေးရဲ့မီဖြစ်ကိုဘသူမှမမြင်ဟုထင်လျက်ပေါ် အခန်းရှိရောက်တော့မှတကားဖွင့်မှုတော့ကိုတတရစင်လွဲအိတ်တွေစအုပ်တွေလှွတ်ချမိကမှန်းသိတော့သည်မိသင်ငယ်ချင်းတွေကပရတိကယ်ပီလို့နောက်ကပြန်လာကြတာမိအဖြစ်ကိုအကုန်သိတဲ့လေမိနောက်ကလိုက်ခဲ့တော့ကောင်းလေးကလည်းမိသင်ငယ်ချင်းများနဲ့ခင်မင်ခဲ့သူပင်သူကိုယ်တိုင်းမေးမိပစ္စည်းတွေကိုကောက်ယူပေးလျက်တနားစရာကောင်းလိုက်တာဗျာတအားကိုကြောက်ပြီးထွက်ပြေးသွားတာ ကျွန်တော်နာမည်လေးပဲခေါ်ရသေးတာလို့ပြောတဲ့လေ။နောက်တော့တငယ်ချင်းတွေကတဝါဝါတဟာဟာရီရွီ။ဘာဖြစ်လို့လဲလို့စွမေးကြသည်။မိကခက်တီးတီးပင်။ဘာမှမဖြစ်ပါဘူး။ငါဤပါကြင်လို့ပြေးတာဟုပဲဖြေသည်။ဘသူမေးမေးဒီအတိုင်းပဲဖြေသည်။ဘာမှဝင့်မခံခဲ့ပေး။တငယ်ချင်းတွေကတော့မိကိုလက်မြအောင်ရှုံပေးပြီးမိရဲ့ နင်းမကျောင်းလာတက်တာတော့အိနာမှုပစ္စည်းအစုံအလင်နဲ့ဆိုတော့ငါတို့ကချင်းရပဲရှာပေးကြမလို့ပါဒီတိုင်းဆိုရင်တော့ကျောင်းပြတာနဲ့ရိတ်တာတစ်ခုကိုတန်းပို့ပြီးတိလားရှင်မဲဝစ်ပေးတော့မယ်ဟုဆိုကြပြန်လေသည်ဒီလိုပြောခံရပြန်တော့လေသူတို့ကိုရှူရှူရှာရှာဆိတ်ဆိုးကြရသည်ဤနောက်ဆုံးမှာတော့ကျောင်းသာပြီးသွားရော်အဖေတို့အမေတို့မြောင်းလင်ထားတော့ငါသားဆိုရလဲသူ့အလိုလိုပါမလာခဲ့ပြီ မေကလုပ်ငန်းခွင် ਤੋਂ ရောက်တော့အခါမှာတော့ပြောတတ်ဆိုတတ်နေတတ်ထိုင်တတ်ရှိလာပြီးဟုတ်ကိုကိုကိုထင်ခဲ့မိလေသည်။ဒါပေမဲ့လက်တွေ့ကြုံရတော့အခါမျိုးမှာတော့ရုပ်ဆိုးစွာပင်ပြေးမိနေမြ။မေကကြောင်းတက်ချင်းအတန်းစာတင်စီရမှရှိလေရင်စာကြည့်လိုက်ထဲမှာပင်အလုံလုံလေးရှိသည်။တနေ့မှာတော့မိတောင်ထင်းစာကြည့်လိုက်ထဲမှာအလုံလုံနေစဉ် မေကစကားအထူးဆံပြောလို့တော့ဆေးရတယောက်ကခြာလေလေနှိရောက်လာခဲလည်တိမေကဘာမပြောညာမပြောနှိဆေးရထွက်လာရင်ဒီတော့နဲ့ခက်ခဲနော်ကျွန်မတော့ယူသွားပြီဟုပြောပြီးအခန်းထဲမှာလှိကနေပြေးထွက်ဆေးရမများနားနေကမ်းမှာအမိန်ဒါတွားထိုင်နေလိုက်တိထိုဖြစ်ပြက်ကိုမြည်သူမှမတိလိုက်ပြီနောက်မှမှာတော့မေအနားမှာ တပေရီဝိုင်းဝိုင်းလဲအောင်ခေါ်ထားလိုက်သည်ထိုလူလဲအကင်ပါတိနာလဲစွာနောက်ဆုတ်သွားလေတော့သည်မိဘဝမှာကြီးမားသောပြက်တနာကြီးတစ်ခုနှင့်တော့ခက်ခက်ခဲခဲရင်ဆိုင်ခဲ့ပူလေသည်အသက်40နှစ်အတော်လေးနေလာသောအခါမှာအတော်ရီဆာသောဆက်လံပေါ်ထိုအချိန်ကမိမိကြွယ်လွန်ပြီးချိန်ဖေဖေကလည်းတရားစခန်းတွင်ခဏခဏဝင်နေခြင်း တော်တွေကလဲအသက်60 60ဝန်းကျင်ဝင်နေဆိုတော့သူတို့ကိုယ်တိုင်မေဘဝအာမန်တွေလျှော့ပြီးအာကိုရှာကြနေနာနေမှာပါတကယ်တကယ်မြားဦးကတော့မိထံသူဥတီလည်သည်ယောက်ျားယူရမှာတဲ့မြစ်စွာဖခင်ကဲရော်မူပါယောက်ျားဗာဖြစ်လို့ယူရမှာလဲကိုဟာကိုဒီတိုင်းနေလဲဖြစ်ရတာနေဆိုတော့အခုကိစ္စတော်လေးလိုစီစဉ်တာမဟုတ်ဘူးနော်ဟိုဘက်လိုလိုချင်းချင်းကိုကန့်လှန်းတာ พี่รอตะซิ้งเปลี่ยนแล้วบ่ผุดปิสิยออุษายอยุบยอสิทธิ์ดะยอบ้ามาပြောเสียหาไม่สิบุฮูอดอมะก็จ่อญาวนเลยดิมีตวันกั่วอโกอีตะไงจิงมีนี่แหละโหอิงก็รออโกแก้ตัวเป็นคินแก้ตัวผิดเลยดิถ้าใบแมะไม่ผิดไหนบ้าจ๋าแมะไม่ดีไม่ผิดไหนนะเวมีไสกาตีนี่ดิมีเนาะ ငြေတော့တဲ့အရွယ်လည်းမဟုတ်ဘူးညီယုံဟိုဘတ်တမျိုးလုံးကလီလီဆဆာတန်မိုးထားပြီးခဏခဏပြောနေကြတာငါတို့မျက်နာပူလာပြီနည်းနည်းစဉ်းစားကြည့်ပါလားတဲ့အတော်ရေကတူတူတမျိုးเจเจတဖုံဖိဖိအထိတရင်ပေးပြီးအစီအယုံကြီးစီယုံနေကြတော့သည်သူတို့ကအဲ့ဒီလိုလုပ်လေမိကဟိုလူကြီးမျက်နာကိုပင်မချီရဲလေစကားလဲပြောရဲတော်မီမတင် တော်လေးတို့ကမိကိုတူတူတိတ်တိတ်နဲ့မိရဲ့ညီမစိတ်တဆများရှိနေလားမသိဘူးဟုဆိုသည်မသိဘူးဟုစိတ်ညင်းနေပြန်ပြောတော့လေတော်လေးတို့ကအရှော့မပင်ညီစိတ်ထဲမှာဘာတွေရှိနေလဲပြောစမ်းနေဟင်းတော်လေးတို့ကလည်း"သမီးဘဒုအပေါ်မှာစိတ်မရှိတတ်တာခွင်မလွတ်တတ်တာနားလည်းမပီးတာတည်ရသားနဲ့ကိုយယူရမယ်လို့ဆိုပြီးရှက်လဲမရှက်ကြောက်လဲမကြောက်ဘဲထား" သမီးစိတ်နဲ့ तू ပဲဒူးနဲ့မြည်တုံနေရမှာဟုပြောချပြလိုက်တော့အတော်ရေကအယူးမှစိုးပြီး희ကြသည်နောက်ဆုံးတော့ကဲမေရီငါတို့လေညီဘကညင်းတော့ညင်းပေးတာပဲဒါပေမဲ့ तू ကညီနဲ့တစ်ခါတော့စကားပြောခွင့်ပြုပါတဲ့ဟာတိတ်တာတိတ်လိုက်ချင်တော့တာပဲ तू ခေါ်ရမလိုက်ရဲပါဘူး သူတရင်ကိုကြားပြီးခရေကမိမအထူးတတိထား၍တွားရလာရတော်သည်တနေ့မှာတော့ယရနာဘုံစီထဲကတငယ်ချင်းဤမြမမှုအထေကချီပစ္စည်းများအယောင်းဆိုင်မှာမမျောလိမ့်မယ်ပွားကနေတွေ့လေတော့သည်ဆိုင်းရှင်တငယ်ချင်းကလည်းအတွင်းသည်အစင်းသည်ဆိုတော့ပြုံးစီစီမိမတော့ငယ်စိမ့်နေဆိုလျင်ဈေးထဲမှာပတ်ပြေးရပြီပေါ့စိတ်ကိုထိန်း၍ပြုံးပြနှုတ်ဆက်လိုက်သည် အတော်ပဲမိ့ကိုတွေ့တာကျွန်တော်ຫນွေဝက်အင်ကြီးလေးတွေလာရှာတာကိုရွေးပေးပါအောင်ကျွန်တော်နေလိုက်မယ်ထင်တာလေးတွေပေါ့တဲ့မင်းမရွေးတတ်ဘူးကိုအင်ကြီးကိုတောင်ဝဲဝတ်တာမဟုတ်ဘူးသူများပေးတာပဲဝတ်တာဟိုအမမာအလွဲလွဲတွေပြောချပြလိုက်မိသည်မှာသွားမှန်တိဤမတန်နိုင်မှာစီတော့လေ तू ဟာလဲခေတူမဟုတ်ပင်ဒါဆိုလဲ ကျွန်တေ r ာ Z ်ကမေ De းထပိုးရွေ C းတတ်မယ်ထင်တယ်။မေ <no> းအတွက်ကျွန်တော်ရွေးပေးရမှာပေါ့။အားနေနေပါစီ။သူများပေးတာဝတ်တယ်ဆိုပေမဲ့တပဲ့ရီကြတော့တာဝတ်တာ။တော့ချဈေးလေကောင်းကြီးမှထိုင်ကြတော့နေရအောင်မယ်ဟုဆိုပြောချလိုက်ပြီးမိသွားအောင်မယ်နော်ဟုနှုတ်ဆက်၍ဆိုင်းရှင်တငယ်ချင်းရဲ့လက်ကိုဇွတ်အတင်းဆွဲ၍ပြီးထွက်ခဲ့လေတော့သည်။လမ်းရောက်တော့တငယ်ချင်းကကောင်းမဆုပ်မှတ်ရမ်းလိုက်တာ။လူကြီးကိုတော့ပြီးနေမို့ပြောလဲပြောတတ်တယ်။ အရာရှိကြီးကသူ့တဘဲတွေနဲ့လာတာ။ချားမရချားတော့ကြမှာမသိဘူး။အတော်ကိုရှက်သွားမှာပဲ။နင့်အံတန်းတိုးလို့တော်သေးတယ်။နင်ဟာလေအခုထိမိုက်တုံးမဲဟုဇူပူကျိမ်းမောင်းနေသည်။မိနှုတ်ကလည်းအံဩစရာပဲ။ဘလို့မှစဉ်းစားမထားတော့စကားများသူ့အလိုလိုထွက်သွားခြင်းသာဖြစ်ကြောင်းငွေချင်းကိုရှင်းပြတော့လေ၊သူ့မယုံခဲ့ပင်။ထို့ငွေချင်းကမိအချောင်းကိုတည်သူဖြစ်၍အိမ်အထိလိုက်ပို့ပေးကလေးသည်။ lambda tu ga me ko pwen lin sa me ko nwi thok khe yi ka ma so ye nin ni o lu re ya wain chai pi nin ya pyan ma chai phu so da o gung ta khu lo thin ni lo la re am le ma hoh ya ba au he bathu ma le wain chai ma ni ba au da so nin ya ba au chauk pi ba au, au shat ni da le me ga tu amei re ko ma phie dak khe pi nin ga o ta khu khu ro phie nai ya me re so pyo yi မတိပါဘူးဆိုဟာငဟံကအတ္တတွေကြီးနေတာဖြစ်ရင်ဖြစ်မှာပေါ့တနေ့နေမှာဖြေတတ်ရင်ဖြေမယ်ဟုပြောပြခဲ့ပြီးမြဲခုချိန်ထိမဖြေပြခဲ့ပြီနောက်ပိုင်းမှာတော့အဖို့ပြဒနာတွေသူ့အလိုလိုပြီးွားခဲ့လည်တိအချိန်ကာလတွေကြောင်းသွားပြီနှောင်းအချိန်နေအချိန်ခါအရနောက်အဖို့တစ်မျိုးကြီးကိစ္စနှင်ရင်ဆန်ရပြံလည်တိအဲ့ဒီအဖို့ကအိမ်ပေါ် လွ ữu ရဲ့အလိုများခဲ့တော့မေရို့မိသားစုကြီးမှာမိမိကစတင်ထွက်ခွာသူအဖြစ်ဥစွာခရီးနှင်သွားပြီးနောင်ဟောတရာဟောတရာဆိုသလိုပြောင်းပြောင်းသွားလိုက်ကြတာတရားရစီရပင်တတ်ရှိထင်ရှားရှိသူကိုကိုကြီးကလည်းအိမ်အောင်ကြပြီးခရေကတခြားမျိုးရွာမှာအိမ်ကိုပြန်မကန်နိုင်တော့ညီမလက်ကလည်းဝိနှန်းဆိုတော့ຢာရူးတက်ပြီးနေပြောင်းရည် ညီမငယ်လေးကညီမနဲ့နောက်တော့အဖော်လိုက်နေပေးရည်။အိမ်မှာမိနဲ့ဖေဖေသားကြံရည်နေတော်တည်။အိမ်အလုံးဆိုတာအေးတူပြောစရာမရှိလာပေးမယ်။တကယ်လို့ပြီးဆိုတော့နားမနေရတော့ပီ။တားဖာနေရည်လုပ်ငန်းဆောင်တာများကလည်းမများလားဟုဆိုပေးမယ်။သူ့ချင်းနေသူတော့ဇက်တိုင်နာနေရသည်မဟုတ်ပင်။အချိန်တိုင်းလောက်တိုင်းနေစမှာဧည့်သည်ရောက်လာခဲ့လျင်တော့ပါလိ요။ မိမှာစပြေးတင်လိုက်ရဈေးဝယ်ရချက်ရပြုတ်ရအိမ်မှုကိစ္စတွေလုပ်ရနဲ့အချိန်တန်တော့လူကမအိတ်ချင်တော့လဲမျိုးလုံးကမဖွင့်နိုင်တော့ပြီမနက်9နာရီအိပ်ရာမထလျင်ည7နာရီအထီးအလုပ်မလုပ်လျင်ပြိ့မှတ်တွေအကုန်လွဲကုန် ਈ ဒါတောင်ဖေဖေကညီစာမကြီးတိုင်းကြာပြီဟုတရိပ်ပေးလျင်မိမှာငိုချင်ရလက်တို့ဖြစ်တော်သည်မိစားစားရေတော့ကဆို ဗလာပနပုတ်ရေးပြဒါဗနပုတ်အတွက်ပြင်ဆင်ဖြစ်တာဗနပုတ်ပါခဲ့တာသာသည်မှတ်တမ်းတွေအများကြီးပြုစု၍စူးစားနိုင်ခဲ့သည်အဲ့ဒီအချိန်တုန်းကကိုကပါခြင်း၍စူးစားခဲ့ပုံတွင်ခုမြန်မာဖြင့်ဟိုမဂ္ဂဇင်းကတောင်းဒီမဂ္ဂဇင်းကတောင်းအပိအမြောက်ပြုတ်နေကြပါလေကကိုကမရေးနိုင်ခံစားရတမျှတွေကိုစိတ်နေတောင်းမရေးနိုင်မယ်အကုန်လုံးလွင့်မြောကုန်တာမိမှနှမြောလို့မဆုံး တီကြရဲရေးဖော်တွေကဆရာသမားတွေကမိစားတွေကိုမတွေ့လို့ဂယုနာတော်တော်နဲ့စူးခြားတော်အခါမိငူကျင်တော့သည်ဖေဖေကလည်းတမိပင်မန်းလုံးတာမြင်ကိုမမြင်ကျင်တော့ဘူးဟေညီစိတ်တွေလဲလျှော်တခုလူကျင်တခုတော့ဆုံရမှာပဲညီစာပြန်ရေးနိုင်မို့အိမ်လုတ်လုတ်မဲ့လူရှာဟုအမိန်လဲချမလုံးလဲပြီးလေတော့သည်မိလဲစာနှစ်ပတ်သက်ပြီးဆိုတော့စဉ်းစားရတော့ဤ မေးဆိုင်နိုင်ရင်အခွင့်အရေးကဒီတလမ်းမရှိတာမိကိုလှည့်စားသွားမိအဖော်များကြောက်လွန်းလို့ပွဲစားနေရှာတော့အဖော်ဒီခံလာလျင်ຕົန်းလားတအိမ်ပြီးတအိမ်ပြောင်းမိအဖော်မျိုးကိုအလွန်ဆိတ်ညစ်သည်ထូចောင်မင်းရိုးရိုးတတလေးပဲရကြင်ပါတယ်မတက်တာကိုသင်ပေးပါမယ်ကြာကြာလေးမြဲမဲ့သူပေါ့မိဘကတော့အဆအစာစိတ်ချပါသူများကိုခိုင်းရမှာအားလဲနာတယ်တနာလေတနာလေ အိမ်မှゆうゆうたたာတေたたာてんてん့မိသားစုလိုပဲနေရမှာပါဟုပြောပြီးမိစွေများကိုအခုညတိုင်းဥဖော်ရှာရသည်ရူရူတတာရူရူတတာဟုတစ်ချိန်လုံးပြောနေမိ၍လားမသိရလာတော့ကောင်မလေးကကရုံးတူလေးနှင့်ရူသားရုံမြတ်ကရိုးအထုံထိုင်းမလို့တတ်တာကိုတင်ပေးပါမယ်ဟုပြောခဲ့သောဆရာမမိသည်ဘာတင်တင်တင်ပြီးမိတတ်လေးသူထုံထုံအာအအဖော်မလေးအတွက်အလုပ်ပေါ်ပါလောက်ရလေတော့သည် အန်တီမေရီလာပါဦးအန်တီမေရီလောက်ပါဦးမိမဖိဖိအတွက်လောက်ရသူခိုင်းတာလောက်ရနေမို့လက်ကိုမလဲတော့ပြီအိမ်မှာရှိတော့ရေစက်မီးစက်အင်ဗာတာများလဲခလုတ်မှနှိမ့်မှားလေတော့ကြောက်ပြက်လိုက်ပြင်းလိုက်တင်လိုက်မားလိုက်သူကြောင့်မေအလွန်စိတ်ညစ်နေခြင်းပါသူကလေးကလည်းစိတ်ညစ်နေပုံပါပဲနောက်တော့သူကပွန့်လင်းစွာဆူလေသည် ရွာမှာတော့အကုန်တိရဲမတိတဲ့လူတွေရအောင်ကျမကိုမေးရသည်ခုတော့ကျမဘာမှမသိဘူးပြန်ကျင်ပြီတဲ့မိဘမှာကံတရားရှိနေခြင်းဟုမှတ်ယူပြီးအ мян ပြန်ဖို့ပြလိုက်ရလေသည်နောက်တစ်ယောက်ရောက်လာတော့တုတ်တီးတုတ်ပြနိုင်ကားသည်ဖေဖေတို့မှာတယောက်နဲ့သစိအမျိုးသမီးတစ်ယောက်အထုအပိုးတွင်နေမိတို့အိမ်မှာလူလိုတယ်ကြလို့ချက်တက်ပြုတ်တက်အိမ်ထိန်ထိန်တက်လို့လာပို့ပီးတာဟုဆိုသည် ဖေဖေတို့မှာဆိုတာကလေဝင်းထွက်သွားလာပြီးခင်မင်းနေသူရောမဟုတ်ပင်အတော်စိမ့်စိမ့်နေတဲ့သူကဘလို့သတင်းကြားပြီးမဖိတ်မခေါ်မမှမကြားပါပဲလာဖို့တီးမတည်မိကတော့အเจ้าတိမဟုတ်လာ၍လက်မခံလိုလာပြီးဖေဖေကတော့မိကိုပြန်မန်းလာသည်ဆိုပြီးအဖို့တယောက်ရနေလားဟုဆိုသည်ရသည့်အချိန်မှဆာ၍အလုပ်လုပ်ပုံတွေကတော့စိတ်ဆက်သေးကြပါသည်အချက်အပြုတ်လေအတက်သားပင် အိမ်ပေါ်သာဆိုဥပရိယုကလည်းခပ်ကောင်းကောင်းပြင်တတ်စင်တတ်တန်တဲ့ရှင်ရှင်ဆိုတော့မတိလျင်မိသားစုဝင်တရားဟုပင်ထင်နိုင်ပါသည်မိလည်းသူကျေစုရှင်ကြောင့်စာဖတ်ရန်အချိန်ရလာသည်စာရေးရန်နောက်စိတ်ကူးနိုင်လာသည်ဒါပေမဲ့မမပေကလိုအပ်သည့်ထက်ပိုလာသည်ယင်းသည့်ထက်ရည်တင်လာသည်အထူးသဖြင့်ဖိဖိကိုပြုစုတာတွင် စကားပြောတာတွေအချိုးပြောင်းပြီးချဲနှွေလွန်းတော့ကြောင့်မေးလဲနားရှက်လာသည်။ကြားလျင်ဖိဖေကုံဒိဋ္ဌာထိခိုက်မိတော့စိုးရိမ်လာမိသည်။ဖိဖေကအသက်80ကျော်ဆိုပေမဲ့အရွယ်ကတင်း၊ရုပ်ရည်ကချောမောဆိုတော့မိမှလူတော့တတ်တာပါရဲ့စိတ်ကမတတ်တာပြန်ပြီ။ဒီတခါလဲကံတရားသည်မိဘမှာပင်ရှိသည်ထင်ရဲ့မိခံစားချက် ပူပန်စိုးရိမ်မှုတွေကိုဖေဖေကနားလည်ပေးခဲ့သည်ဖေဖေကိုတိုင်လည်းစိုးရိမ်တဲ့အနေရဖြစ်နိုင်သည်ဆိုပြီးတနေ့မှာတော့ဖေဖေကဘာမပြောညာမပြောနှင်မမဘဲကိုခေါ်လာတော့ဒူမာကိုရလို့လိုမဲ့မဲ့ဆိုပြီးဖေဖေကသူ့ညီဝမ်ခွဲကိုပါခေါ်၍ပြက်တနာကိုရှင်းလိုက်သည်ငါတို့ခရီးထွက်ဆရာရှိတဲ့ညီလေးမင်းရတမီးရငါတို့အိမ်ကိုဒီကောင်မလေးခေါ်ပြီးလာပို့ပေးထားတယ် လောက်ခံပေးတဲ့အတွက်ကျေးဇူးတင်တယ်ဒါပေမဲ့ငါတို့ tụ ကိုမလို့အပ်တဲ့အတွက်မင်းတို့ကိုပြန်အပ်တယ်နော်နောက်ကိုငါတို့မမှာပဲဘသူ့ကိုမှခေါ်လာစရာမလိုဘူးကဲမင်းပြစ္စည်းသိမ်းပြန်လိုက်တော့တဲ့ဖေဖေကလိုရင်းတူရှင်ပြက်သားစွာပြောတော့အာလုံးငြိနေကြသည်မမပေးလဲမျက်စိမျက်နှာပြက်ပြက်နဲ့ပြစ္စည်းတွေမြ мян သိမ်းပြီးလိုက်တော့တယ်ဒါတောင်နှစ်လစာပို့ပေးလိုက်မိတယ်မိမာတော့ သူတို့ထွက်သွားမှပင်အသက်ဝဝရှုံနိုင်လေတော့သည်။တားပါနှစ်ယောက်ချံ့ရဲသောအခါတွင်မှဇကားနှဆုံပြောလိုမကုန်နိုင်အောင်နောက်ကျောင်းပြန်ရလေတော့သည်။လွယ်လွယ်နှင့်ပြန်သွားသည့်အတွက်ခြေဆုတင်ရသည်။အဖို့နှစ်ယောက်နှင့်ပင်သင်ငန်းစာကလုံလောက်လှလေးပြီးမိမိဆွေများ၏အတွေ့အကြုံနှင့်ဖလဲလိုက်ပြီးဆိုလျင်ကိုအာကိုကိုစီးပွားတို့ဟုကျုံးဝပြီးကိုလည်းကိုထူကိုထကိုလုတ်ကိုအာကိုကိုဟု ကိုရီတာတန်းစီလေရတကူတော်လက်စွမ်းပြပွဲတွေတာဆက်လက်ကျင်းပနေတော်သည်အဖော်နှင့်ဝဲဝဲနေခဲ့တာအချားကြီးဂျာမဟောဖေဖေကကျမ်းမာကြီးဖောက်ပြီးပြုံးစားကြီးစေးယုံတက်ရပါလေရဟန်ချက်တွေအကုံပြောက်အဝေးသူရောက်နေကြသောမောင်မမာတွေအကုံအင်ပြန်ရောက်ခဲ့ကြပြီးအင်ကာတာတော့တာယာနှင့်စီကားပြန်လေသည်ဖေဖေစေးယုံကစင်းပြီးတလှလှကြားသည့်အထီးအိမ်မှာတိုက်တိုက်ဝုံဝ ဖေဖေလဲကျန်းမာရွှင်လန်းလာတော့ကြူကိုကြီးကသူ့နှင့်တက်လိုက်ခေါ်သွားရင်စီစဉ်သည်ဖေဖေကလည်းလိုက်မယ်တဲ့ညီစာရေးပြန်အောင်ပြန်ကြိုးစားစမ်းဖေဖေလဲကျန်းမာတော့ရှောက်လဲအောင်မယ်တမိအတွက်တပေတဲရအဖော်တယောက်ရှာဟုပြောပါသည်အမှန်ဆိုမိအတွက်အဖော်မလိုပင်ဒါပေမဲ့ဖေဖေကရောကိုကိုကြီးနဲ့မမကရောညီမငယ်တွေကပါမိတစ်ယောက်ထဲတော့စိတ်ချမီးမဟုတ် ထို့ကြောင့်တငယ်ချင်းဆီယာမများနှင့်တိုင်မြင်ပြီးကြောင်းတက်နေစေဆင်းရဲတော့ရူသားသောမိန်ကလေးတစ်ယောက်ကိုပညာကိုသင်ရင်မင်းနဲ့အတူနေပေးရန်ဟူသောကောင်းစဉ်ဖြင့်ရှာဖွေရတော်သည်နဲမှချောင်းလာတသောချောင်းသူလေးတစ်ယောက်ကချိုတဲရှာသည်ပင်သာတော့ကျူးစားပြီးတင်ချာရေးစရိတ်ရရန်ဘာလို့ရလို့ရတဲ့ထိုတွင်ကမိထံသူရောက်လာသည်ဒါမျိုးဆိုမိကကုညီချင်းရက်လက်တော့ မေကာအိမ်ပေါ်လိုတာမဟုတ်ဘီအဖော်လိုတာသာဖြစ်သည်လိုအပ်မှုတစ်ခုပန်းဆောင်ခြင်းဖြင့်ထိုကလေးမာလေးမိထံသို့ရောက်ရှိခဲ့လေသည်ကြောင်းလဲထားပြီးမုံဘိုးလဲပြီးသမင်းလဲကြွေအဝတ်လဲစင်ကို့တော်အိမ်လိုနေစသဖြင့်အိမ်ပေါ်နှင့်လုံးဝမတူတော့ဆက်ဆံမှုပုံစံမျိုးဖြင့်နောင်ဖွဲခဲ့ကြလေသည်အစပထမတော့သူ့ကိုကိုကြီးကိုကိုသူကြီးနဲ့ချော့ချော့မွေ့မွေ့ပင် 6လောက်လောက်ကြာပြီဆိုတော့တဖြည်းဖြည်းနဲ့ရင်းနှီ स स းလာသည်ဇာတိတွေလည်းပေါ်လာကြသည်ကောင်မလေးကိုမိကရှက်ပြပြကလေးဟူမြင်ပြီးမိကိုတော့ကောင်မလေးကကြည်ကြောင်ကြီးဟူအသည်းကြီးမြင်ခဲကြလေတော့သည်ဒါဗိမဲအချိန်ဤအရလိုအပ်ချက်ကလေးတွေရှိနေကြသည်တော့ဆိုတော့မိကကောင်မလေးဤရှက်တီရှက်ပြတွေဆက်စပ်စုစုတွေအသက်အရွယ်အရအဖို့အွှဲကလေးတွေကို မေနိုင်သမ ्या မိသားပြီးပြီးကာမလေးဤအလိုက်တတတာလေးတွင်ခြေမစောလက်မစောတစ္ဆာရှိတာလေးတွေကိုအာယုံပြူနေလိုက်သည်ကာမလေးကလည်းမိဤကြည်ကြောင်နိုင်မှုတွင်ဒါဆိုတာချက်ချင်းစိတ်မြန်မှုတွေကိုမိထားသည်ထင်မိစေရနာနှင့်မိလက်ဖွားပုံတွေကိုလည်းခြေနေသည်ထင်အဆင်အောင်ပြေးနေကြလည်သည်မိလည်းစာရီဖက်ဖြစ်တော့သောစာရည်နိုင်စာပြူကလေးပြီ တနေ့မှာတော့ကာမလေးရှင်ပြတိုင်းမှုချင်းနဲ့မိစားပေးကိစ္စတော့ထိတ်တိုက်တွေ့ကြပါလေရောမိကကျောင်းသူဆမိုးပွဲကိစ္စနဲ့တော့ယဉ်တကြည်ရှိသည်ဆမိုးကလည်းယဉ်တကြည်ဖို့ရန်ရှိသည်နှခုစလုံးယေးကြီးနေတော့ကြောင့်ဆမိုးဖို့ရန်ပထမဆုံးစီစဉ်ရသည်ဒါပေမဲ့အချိန်ကမလောငါဘီတမိဒီမတစ်ချာကြည့်ဒါဆမိုးဒါတပုံစာဟုတ်ဒါစာအီးဒါလေးစား ဒီမှာပလတ်စတစ်စတပ်လာအကုန်အစင်းသင်တော့ခိုင်းဆီယာမထဲ့သလိုထဲလိုက်ပို့နေကြအ мян ချောကနေတော့ပို့ပြီဒီနေ့ဆီယာမမနက်ခရီးအတန်းရှိမယ်ကျောင်းမှာဆမွေးဝဲကိစ္စလုပ်ရအောင်မယ်ညာကွန်ပျူတာရရအောင်မယ်နောက်နေ့ညနေမှပြန်ရအောင်မယ်တမိနဲ့တမိတငယ်ချင်းတွေဇကားတွေအကြေးပြောင်းမနေကြနဲ့နော်ဇကားတွေကိုတည်တည်ချာချာပိတ်ညာကြရင်ဆီယာမကြီးအိမ်ကနေပြီးဖုန်းဆက်မှာနော်စပွဲပေါ် channel တဲ့ဘုံစာအုပ်တွေသိချပြန်သိမ်းထားပေးချလားဆိုတော့ ဟိုဟိုဟိုနဲ့တဟုတ်သေးဟုတ်ခဲ့လေသူညာဖုံးဆက်မေးတော့လေစိတ်ချပါရှามါပို့ပြီးပါပြီဓပုံစာအုပ်တွေလည်းတိချသိမ်းထားပြီးပါပြီတဲ့ကမလေးတို့စက်မှုသိပံကလည်းဆံမီးပွဲរីဖြည်နေကြချင်းဖြစ်လေသည်ကမလေးညမှငွေချင်း300ကျောကိုလည်းစာအတူချက်ရန်အိမ်မှာခေါ်၍အိတ်ခွင့်ပြူထားတော့ကြောင့်အဆင်ပြေလာသည်ဟုထင်မိနေစဲပါပင် မိချောင်းကပြန်လာပြီးစာရည်ရန်စားအုပ်စပွဲကိုရှင်းပြီးစားအုပ်တွေကိုစီထတ်တော့စာမူနဲ့အတူပိုးရမြီ datapong စာအုပ်ကထွက်လာလေသည်ထို့အချင်းမှာကောင်မလေးကလည်းမရှိနောက်ဆုံးနေစာမူပွဲဖြီးပြီးသူ့တငယ်ချင်းတွေနဲ့ပြောနေကြအောင်မှာပေါ့မိမှာစိုးရင်စိတ်တွေစုဝေးနေတော့ကြောင့်မဂဇင်းတိုက်တို့ဖုံးဆက်ကြည့်လိုက်သည်ဟုတ်ပါရဲ့မားမားမအမားကသေးသေးအမားမဟုတ်အမားကြီးကြီး မဲသိန်းထားသောဓပုံစာအုပ်ကိုပို့ရမီစာအုပ်နဲ့မားထည့်ပေးလိုက်ခြင်းပင်ဒါသူဤဆတ်စုမှုပေါ်ရုံမှုဓပုံစာအုပ်တွေကိုမသိခင်တငယ်ချင်းများနဲ့ကြည်ကြပြီးမပေါ်ပြီးတော့ပုဂံနီးမှာလေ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 ာထဲလိုက်ကြခြင်းဖြစ်နိုင်သည်ဓပုံစာအုပ်ဤအဆုံကပုံဗာပုံလဲဟုမေးစဉ်ကလေးကတထိတ်ထိတ်ဓပုံနှစ်ပုံသုံးပုံအချောင်းပြောပြလိုက်ုံနဲ့ကိုထည့်ထားသောပုံဗာပုံတွင်ဆိုတာသိပြီးပေါ် ရှက so ်လ like ိုက်တာရှက်လိုက်တာလက်စွမ်းတွေပြပြီးရှောက်ရိုက်ထားတဲ့ပုံတွေရောတီးထန်သိမ်းထားတဲ့ပုံတွေရောအထက်လိုက်မိသည်ရင်ဖွင့်မတတ်ဒေါသထွက်ရသည်ဒါယူးသားမှုတစ်ခုမှမဟုတ်နိုင်တမင်များကြောက်ချ దల အသည့်တွင်မီသည်ကာမလေးကိုအလွန်မင်းဆက်ဆုပ်ယွန်းရှာသွားသည်ဒါစဆရာနောက်ဆရာမဟုတ်ဒေါသမိတရေရေနဲ့ကာမလေးပြန်အလာကိုစောင်း ไอ้ตะกาผ่นดีเนี่ยมีปอกแกรอดิตูก็ฎบม้าปู่ราเลียมสยามอ่ะเหออ่ะเปลี่ยนปู่ไปมาไม่เข้าล่ะนောင်นี่ตะมิดีสาหูโกถับปู่ไปมาบ่เตอี้ๆซิๆอ้อด้าญีอเมญโกญีค้าว่าตะลောက်ไปตีดล่ะม้าปู่เร่โซดาญีม้าแมงาใบตีดล่ะเลโฮแมกซีนไทยก็ตีมะล่ะงาไม่ย้อดออูเมก็ไม่ย้อดอบุโซเว่แมตะดิยาไรเปียวอี တကယ်လေအဲ့လိုမပြောနိုင်တော့အောင်ကိုပင်စိတ်နှောက်ရက်တွေဖြစ်ပြီးရှက်လာသည်အဲ့ဒီတားအဖွဲ့ကိုမျက်နာမချိရအောင်မင်းရှက်စရာကောင်းလာကြောင်းကိုောင်မလေးကတော့ခံစားနာလေနိုင်မည်မဟုတ်ဘဲနောက်နေမနဲ့မိုးလင်းလို့မေးအေးရထခြင်းမှာတော့ကိုောင်မလေးဤတငယ်ချင်းများကဆံမွေးဝဲပြီးပြီးဖြစ်၍နေရက်တို့ပြန်ရန်အဆင်သင့်ဖြစ်နေပြီးထန်းလိုက်တာကိုောင်မလေးကိုယ်တိုင်ကပင်အထုပ်အပိုးပြင်ပြီးဖြစ်နေတာကို အော်ဝေးကောင်းစွာတွေ့ရလေသည်မိသူတို့ကိုကြည်ွေမအံ့အော်ရပင်ဝမ်းနောင်တာသွားမိသည်မိကပြင်ဆင်ပေးထားသောပစ္စည်းများကိုပြန်မယူသည့်အပြင်မုံဘိုးတောင်ထပ်ပေးလိုက်သည်ဒါပေမဲ့အမားတခုဆိုတာတမင်မဲမာမတော်တဆပဲမာမာပြုတ်ပြင်ဘိုးပဲရှိတယ်စိတ်ဆိုးဘူးလည်းမဟုတ်ဘူးစိတ်ကောက်ဘူးလည်းမဟုတ်ဘူးအမားကိုပြင်ဖို့စိတ်မကူပဲရှောင်ပြေးနေမယ်ဆိုရင်တော့နောက်အထက်ထမားဘူးပဲရှိတယ် သမီးကိုဆီယာမသုံးမာတာပဲရှိတယ်เนาะဒီအမားကညี้ကိုထိတဲ့အမားမဟုတ်ဘူးညี้ကြောင့်ငါထိတဲ့အမားညี้ကိုငါအမားပဲထောက်ပြရတည်တယ်ဘာမှအပြစ်မပေးဘူးအေးဒါပေမဲ့ညี้ကငွေကြင်းတွေနဲ့အတူတူပြန်မိုးဆုံးဖြတ်တယ်เนาะရတယ်ငါခုညี้ကိုခေါ်လာပြီးပို့ပြီးတငွေချင်းစီကိုဖုန်းဆက်ပြီးအချိုချောင်ပြောမယ်ပြီးရင်ညี้အပီးပိုင်ပြန်ရမယ်မိကချက်ချင်းမင်းစီစဉ်ပြီးကာမလေးကိုပြန်ပို့လိုက်သည် ဖေဖေနဲ့ညီမလေးကကောင်မလေးဆံမွေးပွဲပြီးရင်ဖုန်းဆက်ပြန်လာမယ်ဟုကြိုတင်ပြောထားပေမဲ့ဖေဖေတို့ထံသို့ဖုန်းလဲမဆက်ဖြစ်ပင်တရောက်ထဲပေါ်ပါလူလက်စွာနေထိုင်ရချင်းဤအရသာစစ်စစ်ကိုပြည့်ဝစွာခံယူလျက်အပေါ်အကြောင်းကိုတွေးနေမိသေးသည်ဩတရောက်ထဲမှစိတ်မချဘူး रे နှစ်ယောက်ဖြစ်သွားတော့အခါမှစိတ်မချစရာတွေကပေါ်လို့သာစိုးနိုင်ချောင်းတွေကိုမီးရှင်းမပြတ်တော့ပြီ いいと便して迷がろあほそ別うあほみおまあ心病ないせやあじゃもしうあてびょらいりてあてちゃんじんてだあらてばううれようちれろてわんわんみなんのしなしんびけじゃとみゃああろうをちすててまあれしん